ဂျပန်နိုင်ငံကအမျိုးသမီးတွေအလောက်ကစိတ်ဖိစီးမှုတွေတက်တာစီအောင်ထူးခြားခြားဝန်ဆောင်မှုပေးနေတာရှိပါတယ်။အဲ့ဒါကတော့ဒီရုပ်ချောတဲ့အမျိုးသားတွေကသူတို့ငိုတဲ့အခါမှာမျက်ရည်တုပ်ပေးတာပါ။အဲ့ဒီဝန်ဆောင်မှုကို Ikimiso ဆိုတဲ့ကုမ္ပဏီကလှူဆောင်ပေးနေတာဖြစ်ပြီးတော့ဒီစလုံးဟာရုပ်ချောတဲ့အမျိုးသားနဲ့ငိုတယ်ဆိုတဲ့စလုံးကိုပေါင်းစပ်ထားတာဖြစ်ပါတယ်။ဒီဝန်ဆောင်မှုအတွက်တစ်ချိန်ကိုဒေါ်လာ80နီးပါးလောက်ပေးရပါတယ်။ငိုဖို့အတွက်ဝမ်းနည်းဖို့ကောင်းတဲ့ရုပ်ရှင်ကြည့်တာ၊ဇလန်းတိုလေးတွေနားထောင်တာနဲ့ဝမ်းနည်းစရာကောင်းတဲ့သချင်းနားထောင်တာစတဲ့အစီအစဉ်တွေပါဝင်ပြီးတော့ရုပ်ချောတဲ့အမျိုးသားတွေကသူတို့ငိုတဲ့အခါမှာမျက်ရည်တုပ်ပေးပါတယ်။အဲ့လိုမျိုးလှုပ်တဲ့အတွက်စိတ်ဖိစီးမှုတက်တာစီတယ်လို့ဝန်ဆောင်မှုယူနေတဲ့သူတွေကပြောပါတယ်။ဂျပန်နိုင်ငံမှာဒီလုံကလှုပ်ကန်သူအယောက်80လောက်ရှိပြီးတော့သူတို့ဟာလုပ်ငန်းလုပ်ကင်ဖို့အငိုကုထုံးလက်မှတ်ရရှိထားကြသူတွေဖြစ်ပါတယ်။ Ikimiso ဟာသူတို့လုပ်ငန်းစတင်တဲ့2015ခုနှစ်စက်တင်ဘာလကစပြီးတော့ကုမ္ပဏီပေါင်း50လောက်ကိုဝန်ဆောင်မှုပေးခဲ့တယ်လို့ပြောပါတယ်။ထိုင်ဝမ်ကျွန်းရံမြို့တော်ထိုင်ပင်မှာတော့စောက်ထိုးစောက်ထားတဲ့သုံးတက်တိုက်အိမ်ကိုစိတ်ဝင်စားလာကြည့်ကြတဲ့သူတွေအများအပြားရှိနေပါတယ်။အိမ်ပြင်နေရန်ကိုတောက်တော့ပပအယောင်တွေနဲ့ဆေးတုပ်ထားပြီးအထွေးအပြင်စင်ကိုတော့အမေရိကန်ကျေးလက်အိမ်တလုံးပုံစံလုပ်ထားတာပါ။ပုံမှန်အရွယ်အစားတိုင်းရှိတဲ့စပွဲ၊ကလက်ထိုင်အိမ်သားစတဲ့သုံးဆောင်ပစ္စည်းတွေအားလုံးကိုစောက်ထိုးစောက်ထားပြီးတော့ကားတစ်စီးရထားတာတော့မှပါပါသေးတယ်။ဒီအိမ်ကိုဖေဖော်ဝါရီလ6ရက်နေ့မှာအများပြည်သူလာရောက်ကြည့်ရှုနိုင်အောင်ဖွင့်လှစ်သွားဖို့စီစဉ်ထားပေမဲ့ပြီးခဲ့တဲ့ဇန်နဝါရီလတည်းထိုင်ပြည်မှာမိုးအဆက်မပြတ်ရွာနေခဲ့တာကြောင့်ဆောက်လုပ်ရေးလုပ်ငန်းတွေနှောင့်နှေးခဲ့ရတယ်လို့သတ်မှတ်ချိန်တစ်ပတ်နောက်ကျပြီးတော့မှဖွင့်လှစ်နိုင်ခဲ့တာပါတိဆောက်တဲ့အချိန်စုစုပေါင်း2လလောက်ကြာခဲ့ပြီးတော့အမေရိကန်ဒေါ်လာ6သိန်းလောက်အကုန်ကျခံတိဆောက်ခဲ့ရတာပါထူးထူးခြားခြားစောက်ထားတဲ့တိဆောက်ထိုးအိမ်ကိုဇူလိုင်လ22ရက်နေ့အထိအများပြည်သူတွေလာပြီးကြည့်လို့ရအောင်ဖွင့်ပေးထားမှာဖြစ်ပါတယ်ရှင်သူကြီးကပစ္စည်းအဟောင်းအမြည်တွေနဲ့ဒီအင်ဒိုနီးရှားနိုင်ငံသားတယောက်ကစေယုတ်လက်တံတစ်ခုကိုတီထွင်လိုက်ပါတယ်။ဘာလီကျုံးမော်ကဂီဟစ်ဆော်အလုံယုံပန်ရှင်အိုင်ဝီယန်ဆူမာဒါနာခါဒီလေးဖြတ်ပြီးတော့ဘဲဘဲလက်မလှုပ်နိုင်တော့ဘဲနဲ့6လလောက်ခံစားနေရတဲ့ပြဿနာကိုဖြေရှင်းနိုင်ဖို့ကြိုးစားခဲ့တာလည်းဖြစ်ပါတယ်။လက်တစ်ဖက်ထင်းနဲ့သူ့ရဲ့မိသားစုကိုလောက်ကင်ကျူးမွေးဖို့မလိုတဲ့အတွက်ထက်တန်းပညာလောက်သာသင်ကြားခဲ့ရတဲ့သူ့အနေနဲ့တက်ကျွမ်းသမျှနဲ့ဖန်တီးခဲ့တာပါ။သူဖန်တီးတဲ့အထဲမှာတော့အလုံယုံကပစ္စည်းအပိုင်းအစတွေနဲ့စေယုတ်လက်တံနဲ့ဒီလေးဖြတ်နေတဲ့လက်မှာတက်ထားတဲ့ဆေးရုပ်လက်တံကိုချိတ်ဆက်ထားပြီးတော့လူသလိုအုံနောက်ကနေညွှန်ကြားနိုင်တယ်လို့ဆိုတဲ့ခေါင်းစွပ်ကရိယာတစ်ခုလည်းပါပါတယ်။တီထွင်မှုနဲ့ပတ်သက်လို့သိပ်ပံနီးကြခခိုင်မာမာတက်သေးမထူနိုင်ပေမဲ့ဒေသခံမီဒီယာတွေမှာတော့နာမည်ကျော်သွားပါတယ်။ Iron Man ဆိုပြီးတော့နာမည်ကျော်လာပြီးမဲ့တီထွင်မှုဟာအစစ်မှန်မဟုတ်ဘူးဆိုပြီးတော့ဝေဖန်သူတွေလည်းရှိပါတယ်။ဒါပေမဲ့လို့ဘာလီကျွန်းအုပ်ချုပ်ရေးမှုကတော့ဝေယံရဲ့သတင်းကိုကြားပြီးတော့စိတ်ဝင်စားလွန်းလို့ကိုယ်တိုင်သွားကြည့်ပြီးကျမရေးအတွက်အထောက်ပံ့အဖြစ်ဒေါ်လာ3,600လောက်နဲ့ညီမျှတဲ့အင်ဒိုနီးရှားရူဘီယာငွေတန်50အထိလူတန်းခဲ့ပါတယ်